တင်ဘာ20ရက်နေ့သတင်းအစီအစဉ်တွေကိုတင်ဆက်ပေးပါရောင်းမယ်။ဒီကနေ့သတင်းတွေမှာတော့မန္တလေးမြို့မှာပြုလုပ်ခဲ့တဲ့တန်ဃာတော်အပါတတောင်းစွန်းစံစိန်လောင်းလူပွဲပြည်သူများဘဝဖွံ့ဖြိုးတိုးတက်စေဖို့အပြောင်းအလဲအတွက်ပြည်သူတွေရဲ့မဲကိုလိုအပ်ကြောင်းဒေါ်အောင်ဆန်းစုကြည်ပြောဖဲကျွန်းနဲ့လှုပ်ရှားမှုကိုမတရားဘူးထင်လို့ကန့်ကွက်လှုပ်ရှားခဲ့ဦးဆိုတောင်းကလာပါမှာပြိုင်မဲ့ NLD လွှတ်တော်ကိုယ်စားလှယ်လောင်းတွေမဲဆွယ်စည်းရုံးမှုနဲ့အတူမဲဆင်းရဲ့အသိပညာပေးခြင်းတွေပါပြုလုပ်ဆောင်တဲ့တင်တွေပါဝင်ပါတယ်။တန်ဃာတော်အပါတတောင်းကိုစွန့်စံစိန်လောင်းလူပွဲအခမ်းအနားကြီးကိုစက်တင်ဘာ20ရက်နေ့နနက်9:00ကမန္တလေးတောင်ကြီးမှာကျင်းပခဲ့ပါတယ်။ဒီတင်ကိုတော့ 11 Web TV ကတင်တောက်စုမုံအောင်ကတင်သွားရောက်ရယူထားတာပါ။အခုမြင်တွေ့နေရတာကဆိုလို့ရှိရင်တန်ဃာတော်အပါတတောင်းကိုဆွမ်းလောင်းလို့တဲ့ဆွမ်းစံသိန်းလောင်းလို့ဝယ်အခမ်းအနားကြီးပဲဖြစ်ပါတယ်။ဒီအခမ်းအနားကိုမြန်မာနိုင်ငံကအတုလမဟာမြတ်ကျောက်ဆရာတော်နဲ့ထိုင်းနိုင်ငံကဓမ္မခါရကျောင်းတိုက်ဆရာတော်ကိုကျင်းပနေရပဲဖြစ်ပါတယ်။ဒီဆွမ်းလောင်းပွဲကြီးကိုဦးစီးပြုလုပ်ခဲ့တဲ့မြတ်ကျောက်ဆရာတော်ကြီးကဆွမ်းလောင်းပွဲနဲ့ပတ်သက်ပြီးအခုလိုမိန့်ပါတယ်။ထိုင်းနိုင်ငံဓမ္မခါရကျောင်းဆရာတော်လုံဖို့ဓမ္မချေယိုဆိုတဲ့ဆရာတော်ဒီနေ့ဖို့ဖို့က2000ခုနဲ့မှတရားဓမ္မပထမဆုံးအကျင့်ပြုစုဆွေးနွေးရဆွေးနွေးတဲ့အဲ့လိုဆွေးနွေးတဲ့အချိန်မှာသူနဲ့သူကဒီတရားတော်ရဲ့ဒီကုံတော်ကြီးစိုးလို့တွေကသူကဟိုသူနဲ့သူအယူအဆတူများတဲ့အတွက်ကြောင့်သူနဲ့သူဖုံဖုံလို့ချစ်ခင်ရင်းနှီးခဲ့တာပေါ့အဲ့တော့အချိန်ကပြီးတော့အခုဖုံဖုံလို့သာသနာတော်ဆိုင်ရာဆောင်းငုတ်ပဲကိစ္စတွေနဲ့ဖုံဖုံလို့အခုပြန်လည်ပြုစုတဲ့အချိန်မှာကိုယ်လေးဖုံဖုံမင်္ဂလာပြပြနဲ့အခုအထာပြည့်လို့ရှိရင်ဒီမန္တလေးမှာအခုလိုတန်ခါတသိန်းစင်းကြီးလောက်လို့ဆိုတဲ့တောင်းစီကြရတယ်ယနေ့ဖုံဖုံတို့ကြွရအောင်တန်ခါတသောင်းအစမ်းအစမ်းအနေနဲ့လောက်တာသားအစမ်းလောက်တယ်ဆိုတော့တော့တကယ်ဟိုပါပေါ့အစင်းမှလောက်အောင်ပါပေါ့ဒီကျစ်စစားကြည့်တဲ့တသိန်းဟိုပါပေါ့တန်ခါတသိန်းကျင်ပါအစီအစဉ်ရှိတယ်အဲ့ဒီလူတန်းပွဲမှာအနေနဲ့အရရက်အလှရှင်တွေကစွန်းစံစိမ့်တာမကပဲဝိထုငွေနဲ့လှူဘွယ်ပစ္စည်းတွေကိုပါလှူတန်းခဲ့ပါတယ်ဒီစွန်းစံစိမ့်လောင်းပွဲမှာပါဝင်လှူတန်းခဲ့ကြတဲ့အလှရှင်အချို့ကလည်းအခုလိုပြောပါတယ်ဒီတန်ခါပါတတောင်ဆလောက်ဝယ်မှာပါဝင်တဲ့တွင်အလိနေတဲ့လဲဝန်တာပီတီဖြစ်နေပါတယ်။အလိတဲ့လဲ50နှစ်တည်းရှိပါရဲ့ဒီမှာပါဒီလိုဆလောက်ဝယ်ကိုကြုံခဲ့ဖွယ်တဲ့အတွက်ဒီနေရာကလည်းဘုံပြီးဝန်တာပီတီဖြစ်နေပါတယ်။တဘာကို3000ပေါ့နော်အဲ့လိုမျိုးဟိုကဖြစ်ပြီးတော့အလိတို့ဖွဲ့တယ်အားလုံးစုပြီးတော့လှူပစ်ပါတယ်။အဲအလိတို့ဒီမြန်မာနိုင်ငံကြီးမှာလာပြီးတော့ပေါ့နော်ဒီတန်ဃာတွေကိုတူတန်းရတဲ့အတွက်ပေါ့နော်အဒီကအတိုင်းမသိဝမ်းသာပါတယ်ဂုံလဲယူပါတယ်သမီးကိုနိုင်ငံကိုလူမျိုးပေါ့နော်အဲနောက်ကြတော့ပြီးတော့အဒီတော့မန္တလေးဆိုလေအဲ့ဒီအတွက်မန္တလေးမြို့မှာဒီလိုလာပြီးတော့တူတန်းတဲ့အတွက်အများကြီးဝမ်းသာပီးပီးဖြစ်ရပါတယ်အခုလိုထိုင်းနဲ့မြန်မာနိုင်ငံကဆရာတော်တွေကိုစွန့်စံစိန်လောက်လူပွဲကျင်းပါတာဟာတမိုင်းဝင်ချစ်ကြည်ရဲ့အနေနဲ့ပြုလုပ်တာဖြစ်ပြီးပထမဦးဆုံးအကြိမ်ပြုလုပ်တာဖြစ်ပါတယ်ပြည်သူတွေရဲ့ဘဝဖွံ့ဖြိုးတိုးတက်စေဖို့အပြောင်းအလဲပြုလုပ်ဖို့အတွက်ပြည်သူတွေရဲ့မဲကိုလိုအပ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကပြောကြားခဲ့ပါတယ်ဒီလိုပြောကြားမှုကိုစက်တင်ဘာ20ရက်နေ့နက်ပိုင်းကဇေယျသီရီမြို့နယ်နန်းအိုကျေးရွာမှာပြုလုပ်တဲ့ရွေးကောက်ပွဲမဲဆွယ်စည်းရုံးရေးဟောပြောပွဲမှာထည့်သွင်းပြောကြားခဲ့တာပါလက်ရှိအချိန်မှာအရေးကြီးတဲ့အချက်ဟာပြည်သူတွေအနေနဲ့မဲဆင်းရေးကြီးစုဖို့လိုအပ်နေပြီးစနစ်ပြောင်းမှုအတွက်ပြည်သူတွေရဲ့မဲတွေလိုအပ်ကြောင်းမဲတွေကိုမရောစားမိဖို့အရေးကြီးကြောင်းမဲရောစားမိပါကကို့အနာဂတ်ကိုရောစားတာနဲ့တူတယ်လို့ဒေါ်အောင်ဆန်းစုကြည်ကပြောကြားခဲ့ပါတယ်အဲ့ကျမတို့ဘာဖြစ်လို့ပြောင်းကျင်လဲဘာဖြစ်လို့ပြောင်းကျင်လဲဆိုတော့ကျမတို့ရဲ့ပြည်သူတွေရဲ့ဘဝတွေဖွံ့ဖြိုးစေခြင်းလို့လုံခြုံစေခြင်းလို့တော်တက်စေခြင်းလို့အဲ့တော့အဲ့လိုပြောင်းဖို့ကျမတို့ဘာလို့လဲဆိုတော့ဟောကတ်တို့ပြောရင်ပြည်သူရဲ့မဲတွေကိုလိုပါတယ်လို့ပြောပြရစေကျမတို့ပြည်သူက
ကောင်းနေမှာတေးသေးစကြဆွဲပြီးပတ်ထားမှာမဲတိုင်းတစ်ခုချင်းတစ်ခုချင်းဟာအင်မတန်မှတန်ဖိုးရှိပါတယ်အဲ့ဒီမဲတွေကိုမဖြုံးပါနဲ့အဲ့ဒီမဲတွေကိုမရောက်စားပါနဲ့ပေးသမျှတို့ယူပါမဲကိုတော့မပေးပါနဲ့လို့ကျွန်တော်ပြောပါမယ်မဲကိုတကယ်တော့မဲကိုရောက်စားတာဟာကိုယ့်ရဲ့အနာဂတ်ကိုရောက်စားလိုက်တာနဲ့တူတူပဲမဲအနာကကိုဘယ်သူလက်ထဲမှာထည့်ပြီးတော့ရောင်းစားမယ်ဘတော့မှရောင်းမစားနဲ့ကျုပ်ကျုပ်အပြီးသူကိုလေးစားမယ်အဖွဲ့ဦးသာထောက်ခံမလို့ဒါအပြင်လေယာဉ်ရဲ့အငင်းပွားမှုပြဿနာနဲ့ပတ်သက်ပြီးလဲဒေါ်အောင်ဆန်းစစ်ကြီးကအခုလိုပြောကြားခဲ့ပါတယ်အခုဇေယျသီရိပါဝင်ကျမတို့နိုင်ငံရဲ့ကျေးလက်တော်ရအများပြားမှာရှိအဓိကပြဿနာကလေယာဉ်ရဲ့ပြဿနာပဲပြီးသူရဲ့လေယာဉ်တွေကိုမတရားဖြင့်သိမ်းထားလားဥပဒေအပြန်ပေးဆိုလို့ရှိရင်လည်းမပေးတာ။ဟိုပေးမယ်လို့ဗဇက်ကပြောပြီးတော့တကယ်တော့ကိုယ့်လက်ထဲအပြန်မရောက်တာ။ဒါမျိုးတွေဟာတရားဥပဒေစိုးမိုးရင်မရှိလို့ဖြစ်ရတဲ့ကိစ္စတွေပါ။မှန်ကန်တဲ့တရားဥပဒေ၊မြစ်တာအခြေခံတဲ့တရားဥပဒေရှိတယ်ဆိုရင်အစတည်းကဒီလေတွေကိုသိစရာအကြောင်းမရှိပါဘူးလို့ကျွန်မနေတာ။ဟောပြောဝဲအတွင်းလက်ကိနတီဝီမြို့နယ်ချိုင်းကျေးရွာကဒေသခံတဦးရဲ့မိသားစုဖြည့်ကြရမှာဘာသာရေးကိုနိုင်ငံရေးမှာအသုံးချရမယ်ပတ်သက်ပြီးဒေါ်အောင်ဆန်းစုကြည်ကအခုလိုဖြေကြားခဲ့ပါတယ်။ဒီနေ့ပြူပါတယ်။ဟာပြူကအုတ်ချုပ်တယ်ဆင်းရဲပဲ။ဘယ်လိုလဲ။ဒီနေ့ဆန္ဒရောက်လို့မဲ။ဘာဖြစ်ပါမလဲ။ဒါကဘာလဲ။ဘာလဲ။အဲ့ဒီလိုပြောတဲ့ဟိုကိုအားပြောတယ်။အဲ့ဒါပြောတယ်။ဒီမတော်တော့အောင်ကြားချရတဲ့နိုင်ငံလေး။ဟုတ်ပါရဲ့။လုံးပြတဲ့ဘောကဘာလဲဆိုတော့ပြည်သူမလေးစားတဲ့သဘောပဲပြည်သူတွေကအဲ့ဒီငုံနေငါတို့ပြောသမားကိုယုံမယ်လို့ထင်တော့အဲ့တော့အောက်တန်းကြကြနိုင်ငံရေးလွတ်ထပါလို့ကျွန်တော်ဟုတ်ပါတယ်ကိုယ့်ကိုအချင်းပေးတဲ့လူတွေရဲ့စကားကိုယ့်ကိုမလေးစားတဲ့လူတွေရဲ့စကားကိုယ့်ကိုတံမိုးထားပထားတဲ့လူတွေရဲ့စကားကိုနားထောင်ရအကြောင်းကိုမရှိဘူးလို့ကျွန်တော်ယူတယ်ဟုတ်ပါတယ်အမီတော်ဆဲစုကြည်ရွေးကောက်ပွဲမဲဆွေစီယောင်းဟောပြောပွဲခန္ဓာကြီးအောင်မြင်စွာပြီးမြောက်ကြောင်းကြီးညာအပ်ပါရဲ့ရှင်ပြေလောက်ခဲ့တဲ့ရွေးကောက်ပွဲဆိုင်ရာမဲဆွေစီယောင်းမှုကိုနေပြည်တော်နဲ့အနီးတဝိုက်မှာရှိတဲ့ဒေသခံပြည်သူ3000ဝန်းကျင်တက်ရောက်ခဲ့တာဖြစ်ပါတယ်တက်မတော်သားတွေကျန်းမာရေးဝန်ကြီးဌာနကိုရွှေ့ပြောင်းလာတာကိုကန့်ကွက်ရတာဟာမတရားဘူးထင်လို့ကန့်ကွက်တာဖြစ်ပြီးအနိုင်ကျင့်ခံရတယ်လို့ထင်လို့ကန့်ကွက်ရတာဖြစ်တယ်လို့ဒေါက်တာအုတ်ကာကြည်ဝင်းကစက်တင်ဘာ20ရက်နေ့ကပြုလုပ်တဲ့ဖဲချိုးနဲ့ဆရာဝန်များသတင်းစာရှင်းလင်းပွဲမှာပြောကြားလိုက်ပါတယ်တက်မတော်သားတွေကျန်းမာရေးဝန်ကြီးဌာနကိုပြောင်းရွှေ့လာတာကိုကန့်ကွက်ခဲ့တဲ့ Black Ribbon Campaign ပြုလုပ်ခဲ့သူတွေကရန်ကုန်မြို့မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာကမ်ပိန်းမှာပါဝင်ခဲ့သူဆရာဝန်တွေကရှင်းလင်းပြောကြားလာတွေပြုလုပ်ခဲ့ပါတယ်။ Black Ribbon လှုပ်ရှားမှုဖြစ်ပေါ်လာပုံနဲ့ပတ်သက်ပြီးအယိုးအထုကုဆရာဝန်ကြီးဒေါက်တာတေစာကျော်ကရှင်းလင်းပြောကြားခဲ့ပါတယ်။ကျွန်တော်တို့လက်ရှိဗမာနိုင်ငံမှာဌာနဆိုင်ရာအားလုံးမှာစားစားမှုအနည်းဆုံးအတန်ရှင်းဆုံးဌာနဖြစ်တဲ့ကျွန်တော်တို့ကျန်းမာရေးဌာနကိုနောက်တစ်ချက်ကနိုင်ငံတော်ရဲ့အသုံးစရိတ် budget ထဲမှာ300ခန်းလုံးကနေ500ခန်းလုံးတော့ပယ်ဖွင့်ပြထားတော်ညာလေကျွန်တော်တို့ရှိသမျှရသမျှအရေးမြင့်တွေကိုဖြည့်ဖြည့်သုံးပြီးတော့ပြည်သူလူထုရဲ့ကျန်းမာရေးကိုစွန့်စန့်တမန်ထမ်းဆောင်နေတဲ့ကျွန်တော်တို့ကျန်းမာရေးဆရာဝန်လောကကိုကြက်ရိုက်သွားစေမဲ့အမိတ်ကြော်ညာစာတချို့ကိုကျန်းမာရေးဝန်ကြီးဌာနက9ရက်နေ့8လပိုင်း2015တောက်ကြာနေ့မှာထုတ်ပြန်ခဲ့ပါတယ်ခင်ဗျာအဲ့ဒီလိုတရားမျှတမှုမရှိတဲ့အမိတ်ကြော်ညာစာတွေကပဲကျွန်တော်တို့ရဲ့ဒီ Black River Movement လှုပ်ရှားမှုကိုစတင်စေခဲ့တာဖြစ်ပါတယ်အဲဒီမိုကရေစီနိုင်ငံတော်တစ်ကိုသွားမယ်လို့ကြေညာထားတဲ့အစိုးရတရက်လက်ထက်မှာနောက်တစ်ချက်ကတော့ Clean Government Good Governance မူဝါဒကိုကျင့်သုံးမယ်လို့ဒီပြူလာတဲ့အစိုးရလက်ထက်ကြမှာဒီလိုတရားမျှတမှုမရှိတဲ့စနစ်တစ်ခုကိုပုံသွင်းလာတာကပုံသွင်းလာခြင်းကကျွန်တော်တို့အဲ့ဒီအမိတ်ကြော်ညာစာထွက်လာတဲ့9ရက်နေ့8လပိုင်းမှာပဲအစိုးရဝန်ထမ်းဆရာဝန်တွေရောဝန်ထမ်းမဟုတ်တဲ့ပြမစေကုသတာကြီးလုပ်ငန်းမှာ
ဒီလူကြမ်းပါရေးအတွက်တာဝန်ယူနေရတဲ့ဆရာဝန်လောကထုလို့ကိုရိုက်ခဲ့ပြီးတော့ကျွန်တော် online ပေါ်မှာပြင်းထန်စွာကန့်ကွက်တဲ့လှုပ်ရှားမှုတွေအဲ့ဒီမှာလည်းစဖြစ်ပေါ်ခဲ့ပါတယ်ကျမ်းမာရေးဝင်ကြီးဌာနကိုဆက်ဖက်ဆိုင်ရာအရာရှိတွေပြောင်းရွှေ့လာတာနဲ့ပတ်သက်ပြီးတဟဇာတာမဖြစ်ကြောင်းဝန်ထမ်းဥပဒေနဲ့ကိုးကားပြီးခွဲစိတ်အထူးကူဆရာဝန်ကျော်စန်းသင်းကရှင်းလင်းပြောကြားခဲ့ပါတယ်။မာစတာရှိရဲ့နေမှာထွက်တဲ့နိုင်ငံဝန်ထမ်းဥပဒေဒီတော်စုလွတ်တော်ကနေပြန်လည်ထားပါတယ်။အမှားပုံမှားနှစ်ကဝန်ထမ်းရဲ့ဒိဋ္ဌိဖွင့်ဆိုချက်ရှိပါတယ်။အမှားဝန်ထမ်းဆိုဒီမှာဝန်ထမ်းဖွဲ့စည်းတရရဤဖွဲ့စည်းပုံရာထူးတစ်ခုခုတွင်ခန့်အပ်ထားရသည့်နိုင်ငံဝန်ထမ်းကိုဆိုလိုသည်အောက်ရဲ့တစ်ဆက်တည်းပါတဲ့ EU ရင်းစကားရပ်တွင် EU ဥပဒေပါကိစ္စအလို့ကတက်မတော်သားများနှင့်ရဲတပ်ဖွဲ့ဝင်များမပါဘူးပြန်လည်အဲ့တော့ဝန်ထမ်းခန့်မှုန်းရင်းမှဟိုကမတူဘူးအဲ့တော့ဝန်ထမ်းခန့်မှုန်းရင်းမတူတဲ့အခါကျတော့ဘယ်ကဲဟိုကြမ်းမင်းပြောလို့ရှိရင်ဒီဝန်ထမ်းဖြစ်လာဖို့အတွက်စူးစမ်းဖြတ်တန်းလာတဲ့ကျွန်တော်တို့ဘဝတွေကိုတူပါရဲ့လားเนาะကျွန်တော်တို့ရပ်ဘက်ကဲဥပမာဆောင်းပြောလို့ရှိရင်ဥမာပြင်ဆရာဝန်တစ်ခုပဲအခုဒီပြောမယ်ဆိုရင်ကျွန်တော်တို့ဒီနော်နိုင်ငံတော်ထောက်ပံ့ပေးထားတဲ့အကြောင်းလေးဖွင့်ပြရတာမှန်တော်ညာလေကျွန်တော်တို့ဒီကိုယ်အိမ်ရမိဘရဲ့ဈေးကိုစားနော်ဟိုကိုယ်စားအောင်ကိုယ်ပဲနော်အဲ့လိုမျိုးနဲ့ကျွန်တော်တို့ကဆရာဝန်ဖြစ်အောင်ကြိုးစားလာတယ်နော်ဆရာဝန်ဖြစ်ဖို့ညင်ပါလေတက်ဖက်နဲ့ကျွန်တော်ပဲမကြည့်ဘူးသူတို့က training လုပ်ဖို့ညင်ပါလေသူကခုနကာဝေးခေတ်စာတွေလည်းပါမယ်အဲ့ဒီအချိန်မှာလည်းသူကလာကစားရပြီးရိတ်ခါရတာပြီဒါဒီပါလေဝန်ထမ်းဖြစ်ဖို့ညင်မကြည့်တဲ့ဥစ္စာကိုကျွန်တော်ကသောဥပဒေပညာရှင်တွေဖောက်ပြပြီးသားဆိုတော့ကျွန်တော်တို့ဘာလို့တော့ပါမလို့ဒီလိုနေဆက်ဆက်ပြနေတာပါအဲ့တော့ကိုဗစ်ကရှင်းတာကလည်းကျန်းမာရေးဌာနကတော့တာဝန်ရပြီးတယ်အဲ့တော့ကျွန်တော်တို့ဥပဒေနဲ့အညီလေးပြောရမယ်လို့ရှိရင်တော့ဒီဥပဒေတိုင်းလုပ်ထားခဲ့တာပေါ့เนาะအဲ့ဒါလေးကြောင့်ဒီချက်နဲ့ကျွန်တော်ရဲ့သဘောတူပါမယ်ဒီညီချက်တွေကိုဖောက်ပြတာနောက်တစ်ချက်ကအပိုက်ကရဒီတိုင်းတာလေးအပေါ်စစ်စစ်ပြီးတရားသူအစိုးရဖွဲ့ကိုတင်ပြရခဏလိုပါပဲဒီပရိုစီဂျာတွေကိုစိုးရွားဖို့တင်ပြခဲ့ရလားကျွန်တော်သမရရဲ့တကားစကားဘာမှမချားသေးပါဘူးကန့်ကွက်ရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးအထွေထွေယောဂါကုဆရာဝန်ဖြစ်သူဒေါက်တာအုတ်ကာကြည်ဝင်းကလည်းအခုလိုပြောပါတယ်ဘာကြောင့်ကန့်ကွက်ရတယ်လဲဆိုတာအတူတူပြောရရင်တော့မတရားအထင်လို့ကန့်ကွက်တာဖြစ်ပါလေကန့်ကွက်တင်တယ်လို့ထင်လို့ကန့်ကွက်တာဖြစ်ပါလေအနိုင်ချင်းခံရတယ်ကန့်ကွက်ဒီကံကွက်တာကတော့ခေတန်းကြတော့သူတို့နိုင်ငံတော်ပုံကံများလည်းမဟုတ်ပါဘူးတီစဲဥတွေတစ်ခုခုကိုချိုးဖောက်နေတာလည်းမဟုတ်ပါဘူးအခွင့်အရေးတစ်ခုကိုထပ်တိုးပြီးတောင်းနေတာလည်းမဟုတ်ပါဘူးကျွန်တော်တို့မူလားရှိပြီးသားအခွင့်အရေးကိုချိုးဖောက်ခံရတယ်အနိုင်ကျင့်ခံရတယ်ကိုထင်လို့ကာကွယ်ပြီးတော့တောင်းဆိုတာဒီဖဲကျွန်းနဲ့လှုပ်ရှားမှုစလုပ်တဲ့ကပါဝင်ပူပေါင်းတဲ့ဆရာဝန်တွေအားလုံးဟာရှင်ဘက်မှာဒီဖဲကျိုးလေးတစ်ခုထိုးယုံကလွဲပြီးတော့ဘလို့လှုပ်ရှားမှုမှုကဒီနေ့ထန်ထန်တောင်းဆိုတာမျိုးကိုမှမလုပ်ခဲ့ပါဘူးအားလုံးလည်းသိပါလေသူတို့ရဲ့နေစဉ်လုပ်တဲ့လုပ်ခန်းဆောင်တာတွေမလင်းင်းစေပါဘူးအချို့ဆိုလို့ရှိရင်ပို့ပြီးတော့တည်ထားပါသေးတယ်ဒီလိုမျိုးလုပ်နေတဲ့အချိန်မှာအားလုံးမျက်စိတောက်တောက်ကြည့်နေတယ်ကို့အပြစ်ပြောမှလားဌာနေပါရပဲဖွာမှလားအားကြောင့်ချင်းချင်းလက်တို့ကြီးတည်ပေးရတယ်မင်းကပထမမှာကြတာမင်းဌာနကတော့ပြောလို့ကောင်းစကောင်းတဲ့ဌာနเนาะအဲ့တော့ဒီထားကြပါဆိုအရင်ရထက်တော်မှာပို့ပြီးတော့ပြီးထားပြီးတော့လုပ်ခဲ့ပါတယ်တကယ်တမ်းကျရင်တော့လူမျိုးချားဖြတ်တယ်ဆိုရအောင်လုံတဲ့လူကိုယ်တိုင်ကရှက်ဖို့ကောင်းတယ်လို့လုံပါလို့ညွှန်ကြားတဲ့လူကလည်းရှက်ဖို့ကောင်းပါလက်ရှိဆိုရအောင် good government in governance เนาะတန်ရှင်းကောင်းမွန်တော့ဆိုရဆိုတဲ့ပုံရိပ်ကိုသူတို့ကလိုချင်တယ်ကြိုးလဲကြိုးစားနေပါတယ်။ဒါပေမဲ့ဒီလိုမျိုးချားပြတ်တဲ့စနစ်ကြီးတွေပြောတယ်မိုးကျရွှေကိုစနစ်ပေါ့နော်။ဒီဟာကြီးတွေကိုဒီလိုပွပွင့်နေနေလုံရနေတော့သူတို့ကျွေးကြော်နေတဲ့ကောင်းမွန်တန်ရှင်းသောအစိုးရဆိုတာဒီဟာနဲ့တော့လားလားနဲ့မှမသက်ဆိုင်လို့ကျွန်တော်အထင်ပါတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲကိုနေပယ်ဆောင်ကဆရာဝန်အများအပြားတက်ရောက်ခဲ့ကြပြီးBlood Ribbon Campaign နဲ့ပတ်သက်ပြီးမှတ်တမ်းဓာတ်ပုံတွေကိုလည်းပြသထားခဲ့ပါတယ်ပြီးခဲ့တဲ့လပိုင်းကတက်မတော်သားတွေကျန်းမာရေးဝန်ကြီးဌာနကိုရွှေ့ပြောင်းလာတာနဲ့ပတ်သက်ပြီး campaign ပြုလုပ်ခဲ့ရမှာနေပြည်တော်ကဆရာဝန်တွေပါဝင်ခဲ့ပြီးတရားရေးနဲ့အခြားဌာနဆိုင်ရာအချို့မှလည်းဖဲကျိုးကန့်ကွက်လှုပ်ရှားမှုတွေဖြစ်ပေါ်ခဲ့ပါတယ်
လာမယ့်2015အထွေထွေရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့နိုင်ငံရေးပါတီတွေအနေနဲ့မဲဆွယ်စည်းရုံးမှုတွေကိုပြုလုပ်လျက်ရှိရာရန်ကုန်တိုင်းဒေသကြီးတောင်ကလာပမြို့နယ်ကနေဝင်ရောက်ရှင်ပြိုင်မဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကလွှတ်တော်ကိုယ်စားလှယ်လောင်းတွေဟာစက်တင်ဘာ20ရက်နေ့ကမဲဆွယ်စည်းရုံးမှုတွေပြုလုပ်ခဲ့ပြီးမဲဆင်းရေးအသိပညာပေးတာတွေပြုလုပ်ခဲ့ပါတယ်မဲဆွယ်ရမှာပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဒေါက်တာစောနိုင်နဲ့တိုင်းဒေသကြီးလွှတ်တော်မဲဆန္ဒနဲ့အမှတ်2ကဝင်ရောက်ရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်းဦးမိုးမြင့်တို့ဟာပြည်သူလူထုနဲ့မိတ်ဆက်တာရွေးကောက်ပွဲအောင်နိုင်ရေးမဲဆွယ်စည်းရုံးတာတွေပြုလုပ်ခဲ့ပါတယ်မဲဆွယ်စည်းရုံးမှုပြုလုပ်ရမှာကိုယ်စားလှယ်လောင်းတွေရဲ့ကိုယ်ရေးအချက်အလက်တွေပါဝင်တဲ့လက်ကမ်းကြော်ညာဖြန့်ဝေတာကိုယ်စားလှယ်လောင်းတွေကပြည်သူတွေနဲ့မိတ်ဆက်တာမဲစင်းကိစ္စအသိပေးတာတွေပြုလုပ်ခဲ့ပါတယ်ပြည်သူတွေကိုမဲပေးခြင်းအသိပညာပေးတာနဲ့ပတ်သက်ပြီးပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဒေါက်တာစောနိုင်ကအခုလိုပြောပါတယ်ပြည်သူတွေနဲ့တွေ့တဲ့အခါကျွန်တော်ပထမတစ်ချက်ကတော့ပြည်သူတွေမဲစင်းကိုကိုယ်တိုင်တွက်ကြည့်ဖို့ပေါ့မဲစင်းကိုယ်တိုင်တွက်ကြည့်ပြီးတော့မဲစင်းမှာမပါတဲ့လူတွေကိုဦးစားပေးပြီးတော့ကျွန်တော်တို့ရဲ့ဟိုပါတီဝင်တွေကနေပြီးတော့ပြင်ဆင်ပေးဖို့ပေါ့နော်မဲစင်းမပါတဲ့လူတွေကိုဦးစားပေးပြင်ဆင်ဖို့အဲ့ဒါကိုအဓိကကျွန်တော်တို့ပြောပါတယ်ပြီးကျွန်တော်တို့ကိုယ်စားလှယ်လောင်းနေရပြည်သူတွေနဲ့မိတ်ဆက်ပြီးတော့မိတ်ဆက်ထိတွေ့ပြီးတော့ပြည်သူတွေရဲ့လိုအပ်ချက်တွေကိုကျွန်တော်တို့အတက်နိုင်ဆုံးကျွန်တော်တို့စောင့်ရပေးမယ်ဆိုတဲ့အကြောင်းလေးကျွန်တော်တို့ပြောပါတယ်။အဲပြည်သူတွေပြောချင်တာကတော့ကျွန်တော်တို့မေစုကျွန်တော်တို့ရဲ့ဥက္ခရာမြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ခရာမေစုပြောသူလိုပဲကျွန်တော်တို့နိုင်ငံပြောင်းလဲခြင်းတန်ပြီ။ပြောင်းလဲခြင်းတန်ပြီဖြစ်တဲ့အတွက်အမှန်တကယ်ပြောင်းလဲဖို့ကျွန်တော်တို့ပြည်သူတွေရဲ့အားနဲ့မဲပေးပြီးတော့ကျွန်တော်တို့မြို့သားဒီမိုကရေစီဖွဲ့ချုပ်ကအစိုးရဖွဲ့နိုင်တဲ့အထိတရားရဂိုင်းလုံးထောက်ခံပေးဖို့ကျွန်တော်တို့ပြည်သူတွေကိုပြောကြားချင်ပါတယ်ခင်ဗျ။အင်တာရခိုင်ပြောကြားချင်ပါတယ်။ဒါအပြင်တိုင်းဒေသကြီးလွှတ်တော်မဲဆန္ဒနဲ့အမှတ်2ကနေဝင်ရောက်ရှင်ပြိုင်မဲ့ဦးမိုးမြင့်ကလည်းပါတီကိုဝန်ရံပေးဖို့နဲ့ပတ်သက်ပြီးပြောကြားခဲ့ပါတယ်ကျွန်တော်တို့အမျိုးသားပါတီဒီက88အရေးတော်ပုံကစပြီးတော့ပြည်သူနဲ့တသားတဲ့ပေါ့လေအခက်အခဲမျိုးမျိုးအကြက်တဲကြားတွေကနေပြီးတော့ယက်တီ28နှစ်ကျော်ယက်တီလာတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ခုချိန်ဒီလေကျွန်တော်တို့အဖွဲ့ချုပ်ကပြည်သူနဲ့တသားတဲ့ပြည်သူရဲ့ဆန္ဒတွေကိုနောက်ကွယ်ကနေအားကျွမ်းမှန်တဲ့လှုပ်ရှားနေတဲ့အတွက်ကျွန်တော်တို့ကလည်းဒီပြည်သူတွေအတွက်ကိုတတ်တတ်အားနဲ့အဖွဲ့ချုပ်ကပါဝင်းရံပြီးတော့ပြည်သူတွေအတွက်ပါအခုလာမယ့်2015ကိုခေတ်တစ်ခေတ်မြန်မာပြည်ရဲ့စနစ်တစ်ခုကိုပြောင်းလဲနိုင်ဖို့အတွက်ကြိုးစားအားထုတ်နေပါတယ်ပြည်သူနဲ့အတူပြည်သူကလည်းဝိုင်းဝန်းဝန်းရံပေးကြပါလို့ပြောကြလိုပါတယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဒေါက်တာစောနိုင်ဟာတောင်ကလာပါမြို့နယ်ကိုရက်ကွက်အားကစားကွင်းမြေနေရာပြန်လည်ရရှိရေးအတွက်ဆန္ဒထုတ်ဖော်တောင်းဆိုခဲ့မှုပြီးဒီလိုပြုလုပ်ခဲ့မှုကြောင့်ပုံမှန်18ပုံမှန်19လို့နဲ့တရားစွဲဆိုခြင်းခံခဲ့ရဘူးသူဖြစ်ပါတယ်တိုင်းဒေသကြီးလွှတ်တော်မဲဆန္ဒနဲ့အမှတ်2ကနေဝင်ရောက်ရှင်ပြိုင်မဲ့ကိုစလေလောင်းဦးမိုးမြင့်ဟာလက်ရှိမှာရေဘေးတဲ့ဒေသကပြည်သူတွေကိုလူမှုရေးကူညီမှုတွေဆောင်ရွက်ခဲ့တယ်လို့သိရပါဗျ။